မင်္ဂလာပါရှင်ကျမဝန်ဒီပါ TV ရုပ်မြင်သံကြားရဲ့နောက်ဆုံးရသတင်းတွေကိုတင်ဆက်ပေးမှာပါမြန်မာနိုင်ငံသတင်းတွေကမ္ဘာသတင်းတွေနဲ့အတူအားကစားသတင်းတွေကိုရှုစားရမှာပါရှင်2023ဇွန်လအတွင်းမှာထွက်လာမဲ့2022-2023မြန်မာနိုင်ငံတက္ကသိုလ်ဝန်ထမ်းဆောင်မွေးပွဲအောင်စဉ်ကြိုတိရမယ်ဆိုပြီးအွန်လိုင်းလူမှုကွန်ရက်စာမျက်နှာတွေကနေငွေကြေးလိမ်လည်မှုတွေဖြစ်ပေါ်နေတယ်လို့မြန်မာနိုင်ငံစာစစ်ဦးစီးဌာနကပြောပါရယ်လူလိမ်စာမျက်နှာတွေကចောင်းသားလူငယ်တွေနဲ့ចောင်းသားမိဘတွေကိုအဓိကထားလိမ်လည်နေတာဖြစ်ပြီးအောင်စင်းကြိုကြီးကအဖြစ်မြန်မာကျပ်ငွေ 5,000 ကနေကျပ်ငွေ 2,000 အထိတောင်းတယ်လို့သိရပါဗျ။အရင်နှောင်းတွေကအောင်စင်းအဟောင်းတွေကိုကွန်ပျူတာဖုန်းတွေကနေ software application တွေအသုံးပြုပြီးအောင်စင်းကြိုတိကျင်သူတွေကိုငွေကြေးလိမ်လည်ယူနေကြတာဖြစ်ပါတယ်။လိမ်လည်တဲ့စာမျက်နှာတွေကဆက်သွယ်လာတဲ့ចောင်းသားမိဘတွေကို Wave Money Mobile ငွေလွှဲ application ကနေဖုန်းနံပါတ်တစ်ခုကိုငွေလဲခိုင်းပြေစာပြခိုင်းပြီးចောင်းသားတွေရဲ့အမည်မိဘအမည်နဲ့ခုံနံပါတ်တွေကိုတောင်းယူကလိမ်လည်ရွေးဆဲထားတဲ့အောင်စင်းအတုတွေကိုပြန်ပေးတာလို့ចောင်းသားမိဘတို့ကပြောပါတယ်။စစ်ကောင်စီမြန်မာနိုင်ငံစာစစ်ဦးစီးဌာနထုတ်ပြန်ချက်မှာတော့ထုတ်ပြန်မဲ့နေ့ရက်နဲ့အစီအစဉ်ကိုနိုင်ငံပိုင်မီဒီယာတွေသတင်းစာတွေနဲ့စာစစ်ဦးစီးဌာနတွေကနေတဆင့်အသိပေးမှာဖြစ်တယ်လို့လည်းကြေညာထားပါတယ်ရှင်။စကိုင်းတိုင်းရွှေဘိုခရိုင်မှာဇွန်လ၁ရက်နေ့ကနေစတင်ပြီးစစ်ကောင်စီတပ်နဲ့ဒေသခံ PDF တပ်ဖွဲ့တွေအပြန်အလှန်တိုက်ပွဲတွေဖြစ်ပွားနေပြီးစစ်ကောင်စီတပ်ဘက်ကမီးရှို့လို့ကျေးရွာ18ရွာကဒေသခံ1000ဝန်းကျင်အားထွက်ပြေးတိမ်းရှောင်နေရတယ်လို့ဒေသခံတွေကနေသိရပါတယ်။စစ်ကောင်စီတပ်ဟာဇွန်လ2ရက်နေ့မှာရွှေဘိုခရိုင်ထဲမှာရှိတဲ့ကြီးအိုင်ရွာကိုမီးရှို့ပြီးရွာသစ်ကျေးရွာကအသက်48နှစ်အရွယ်ပြည်သူတဦးကိုလက်ပြန်ကျိုးတုပ်ခေါ်ဆောင်လာကမူးတာကျေးရွာမှာမီးရှို့တပ်ဖြတ်ခဲ့တယ်လို့ရွှေဘိုခရိုင်အမှတ်22တပ်ရင်းကလည်းထုတ်ပြန်ထားပါတယ်။ကျေးရွာ18ရွာကဒေသခံတွေအကုန်ရှောင်နေရတာဖြစ်ပြီးစစ်ရှောင်ဦးရေ1000ဝန်းကျင်လောက်ကဖုန်ကြီးကျောင်းစာတင်ကျောင်းတွေမှာရှောင်နေကြရတယ်လို့ရွှေဘိုခရိုင်အမှတ်22တပ်ရင်းကရဲဘော်စော်နိုင်က DVB ကိုပြောပါရယ်။ဇွန်လ3ရက်နေ့မှာတော့စစ်ကောင်စီကရွှေဘိုခရိုင်မယန်းအင်းကျေးရွာအနီးတစ်ဝိုက်ပတ်ဝန်းကျင်ကကျေးရွာတွေကိုလက်နက်ကြီးနဲ့ပစ်ခတ်နေလို့နောက်ထပ်ကျေးရွာ900ကဒေသခံတွေလည်းဘေးလွတ်ရာကိုထွက်ပြေးနေရပါတယ်ရှင်။ကြိုင်စကောအကျဉ်းထောင်ကနေခေါ်ထုတ်သွားတဲ့နိုင်ငံရေးအကျဉ်းသားတွေကိုပြင်မပို့သေးတဲ့ပြင်နောက်ထပ်နိုင်ငံရေးအကျဉ်းသားတွေကိုထောင်ကနေထပ်မံခေါ်ထုတ်တာတွေစစ်ကောင်စီဘက်ကပြုလုပ်နေပါတယ်။ဒီသတင်းကိုတော့ကိုမင်းညွန့်ပေးပို့ထားပါတယ်ရှင်။ပြီးခဲ့တဲ့မေလ25ရက်နေ့ကတောင်ဦးထောင်ထောင်ဖောက်ပြေးတဲ့ဖြစ်စဉ်နဲ့သက်ဆက်ပြီးမိန့်ချပြီးသားနိုင်ငံရေးချင်းသား20ကျော်ကိုထောင်ကနေခေါ်ထုတ်ပြီးပြည်မုံကြီးစစ်တပ်ထဲမှာရိုက်နှက်စစ်ဆေးခဲ့ပါတယ်။အဲ့ဒီမှာနိုင်ငံရေးအကျဉ်းသားတယောက်တည်ဆုံခဲ့ပါတယ်။ခေါ်ထုတ်သွားတဲ့နိုင်ငံရေးအကျဉ်းသားတွေကိုထောင်စီအခုချိန်ထိပြန်မပို့တဲ့အပြင်နောက်ထပ်နိုင်ငံရေးအကျဉ်းသားတွေကိုပါထပ်မံခေါ်ထုတ်နေတာကြောင့်နိုင်ငံရေးအကျဉ်းသားမိသားစုဝင်တွေချာမှာစိုးရိမ်နေပါတယ်။ခေါ်ထုတ်နေတော့မယ်အဲ့လိုခေါ်ထုတ်ပြီးတော့နှိပ်စက်နေတော့မယ်အဲ့လိုအရင်ခေါ်ရတယ်ပြန်မလာသေးဘူးတိတ်တတော်များနေပြီးတော့ရဲတော့နေ့တိုင်းပေါ့အဲ့လိုခေါ်နေတာအခုချိန်ကြီးလည်းခေါ်နေတော့မယ်အရင်လူတွေကတရားမပြောမလာသေးဘူးလူတို့လူတွေကတိုင်ချဲထည့်လိုက်တယ်လို့ပြောတယ်နှိပ်စက်တယ်ပေါ့နော်လူတို့ကထောင်ထဲမှာပဲခေါ်တာခေါ်ထုတ်တယ်ဆိုတော့အဲနဲ့ပေါ့ထောင်ထဲသူစစ်တော်ရေးဟာရှိတယ်ပေါ့နော်အဲ့လိုခေါ်ရတယ်တိုင်ချဲထည့်ခေါ်ရတယ်အဲ့ဒီတခြားလူအပြင်ခေါ်ရတော့သူကအပြင်ခေါ်ရတယ်ပဲတည်တယ်ဘယ်ခေါ်မှန်းတော့မသိဘူးပေါ့နော်သူကခံနေမို့ခံနိုင်ခံနိုင်မယ်ပျောက်နိုင်မယ်အဲ့လိုဖြစ်လာပြီပေါ့နော်လူရဘယ်ရောက်ရောက်ဘယ်ရောက်ဘယ်ရောက်မသိဘူးဖြစ်နေသူတို့ကဘာမှမသိကြဘူးလေပထမခေါက်ကအကျဉ်းသား20ကျော်ခေါ်ထုတ်ပြီးအဲ့ဒီအချိန်မှာနိုင်ချင်းကိုတန့်စင်ဝင်တည်ဆုံခဲ့ပါတယ်နောက်ထပ်18ယောက်ထောင်ထဲကထုတ်သွားပြီးတခြား1ယောက်စ2ယောက်စလည်းမကြာခဏခေါ်ထုတ်နေပါတယ်သူတို့ကိုဘယ်မှာစစ်ကြောရေးလုပ်တယ်ဆိုတာတော့အတိအကျမသိရပါဘူးတချို့ကိုတော့ထောင်ထဲပြန်ပို့တာရှိပေမဲ့မူလနေရာမှာမထားဘဲနေရာပြောင်းထားတာတွေလည်းရှိပြီးထပ်ထုတ်ဖို့လည်းအစီအစဉ်ရှိသေးတယ်လို့ဆိုပါတယ်ပထမကိုကျန်းစီဝင်အပါဝင်3ခုပထမတော့ကြားတယ်ကျန်းတော့အဲ့ဒီကောင်ကအလုံးအဲ့ဒါအယောင်မစစ်ဆက်ထုတ်ပြီးတော့တချို့ကိုတော့ထောင်ထဲပြန်ပို့တယ်တချို့ကျလည်းစစ်ကြောရေးမှာထားတယ်လို့ကြားတယ်ပထမတတိယမြောက်တွေတော့3ခုရှိသွားလို့ဟုတ်ပါဘူးဘယ်မှာစစ်ကြောရေးလုပ်တယ်ဘာညာပြောတော့အိတ်ကမတည်ထောက်ဖို့တရင်ကြားတယ်ဆိုတော့အဲ့တော့တည်ကားတယ်ကျင်းတော်မီတော်မြန်မာကငင်းညက်ပမာလို့လားအဲ့လိုပဲဟာမားကြီးခေါ်ထုတ်တယ်လူရှင်းတော်မြန်မာတက်တယ်ပေါ့အဲ့ဟာရရဲ့တော့ကိုတော့ဒီရက်မှာကြားနေတဲ့သတင်းကိုဖြစ်နေအောင်အဲ့ဒီကိစ္စတွေဖြစ်ပြီးအကျဉ်းသားတွေလည်းအေးအေးယူခံရတာတွေရိုက်နှက်ခံရတာတွေရှိတဲ့အပြင်ထောင်ထဲမှာရှိတဲ့အကျဉ်းဦးစီးဝန်ထမ်းယူနီဖောင်းဝတ်ခိုင်းထားတဲ့စစ်ကောင်စီတပ်သားတွေအဆောင်ချထားတယ်လို့ဆိုပါတယ်အခုဝန်ထမ်းဝတ်ဆောင်တွေထဲမှာဝတ်ထားလဲဝန်ထမ်းတွေမဟုတ်ခဲ့ဟာစက်ကလေးပေါ့နော်သူတို့ရှင်မှာအဲဝန်ထမ်းတန်းစီးတွေပါရအစားပါတော့အကုန်လုံးပေါ့နော်အကုန်လုံးနှိပ်စက်ခံတာလဲဝန်ထမ်းတွေလည်းနှိပ်စက်ဝန်ထမ်းတွေကိုလည်းထုတ်ဟိုထုတ်တယ်သူတို့ကတိလားအထဲမှာနေတဲ့ဟိုဝန်ထမ်းတွေဆိုဝန်ထမ်းမဟုတ်တော့ဘူးနော်အဲဝန်ထမ်းတွေမဟုတ်ဘူးတဲ့အဲ့လိုတိလားဝန်ထမ်းတွေလည်းခံရတာလည်းထုတ်ကြောင်းနဲ့အဲ့လိုဖြစ်နေဝန်ထမ်းတွေဆိုလဲဝန်တချို့
အစားဖြစ်တယ်မလို့ဝန်ထမ်းတွေကနှိမ့်ဆက်တယ်ပေါ့နော်။တချို့လည်းပြန်လှုပ်လိုက်တဲ့လူတွေ့တယ်။သူတို့ခံရမဟုတ်ဘူးပေါ့။အဲ့လူတွေကဖူးလောင်နေတယ်ပေါ့နော်။ဆိုင်နဲ့နှိမ့်ဆက်တာပေါ့နော်။အဲ့လိုတော့တွေ့ရပေါ့နော်။အချင်းတော်လက်ဆွဲဥပဒေအရထောင်ထဲရောက်ရှိပြီးသားဘယ်အချင်းသားကိုမှအပြင်ကိုထုတ်ယူခွင့်မရှိသလိုလိုအပ်လို့ပြန်လဲစစ်ဆေးခြင်းရင်လဲပြည်ထောင်ဝန်ကြီးဌာနရဲ့ခွင့်ပြုချက်ယူပြီးမှတရားရုံးတွေမှာစစ်ဆေးရမှာဖြစ်ပါတယ်။သို့မဟုတ်ပါကအကျဉ်းဆောင်အရာရှိရဲ့ရှေ့မှောက်မှာပဲစစ်ဆေးရမှာပါ။အခုကဥပဒေမဲ့လောက်ရတစ်ခုဖြစ်တယ်လို့နိုင်ငံရေးအကျဉ်းသားဟောင်းရှင်တွေတယောက်ကပြောပါတယ်။ဒီအကျဉ်းဆောင်လက်ဆွဲဒီဥပဒေအရထောင်ထဲရောက်ပြီးသားဘယ်အကျဉ်းသားကိုမဆိုဒီအပြင်ကိုထုတ်ယူခွင့်မရှိသလိုဒီလိုအပ်လို့ပြန်ပြီးတော့စစ်ဆေးခြင်းလဲဒီပြည်ထောင်ဝန်ကြီးဌာနရဲ့ခွင့်ပြုချက်ရပြီပါဒီတရားရုံးတွေမှာစစ်ဆေးရတာဖြစ်ပါတယ်အဲ့လိုမဟုတ်ရင်ဒီအကျဉ်းထောင်အရာရှိတွေရဲ့ရှေ့မှောက်မှာပဲခေါ်ပြီးတော့စစ်ရတာပါဟိုထောင်ထဲမှာစစ်ရတာအခုကဒီအကြမ်းဖက်ဥပဒေတွေလျှောက်တက်ပြီးဒီနှစ်ကြီးတွေလည်းချထားတယ်အခုကိစ္စကဒီထောင်ပိုင်းတွေမှာတာဝန်ရှိတယ်ဗျဒီအကျဉ်းသားတွေကိုညှဉ်းပန်းနှိပ်စက်ခိုင်းတာတွေစစ်ရာဇဝတ်မှုကျိုးလွန်တာတွေဒီလူ့ကိုယ်ရေးချိုးဖောက်တဲ့လုပ်ရက်တွေနောက်ဒီတရားဥပဒေမဲ့လက်လွတ်စပယ်လုပ်ထားတယ်အညိုးတင်းနဲ့လုံနေတာဒီဒါနိုင်ငံတကာသိအောင်လုပ်ရမယ်ဗျလက်တလုံးမှာတော့ကိုတန်းစဝင်းစစ်ကြောရေးမှာတည်ဆုံတဲ့ကိစ္စထောင်ချပြီးသားအကျဉ်းသားတွေကိုစစ်တပ်ဝင်နဲ့ခေါ်ယူပြီးအပြင်စစ်ကြောရေးလုပ်တဲ့ကိစ္စတွေနဲ့ပတ်သက်ပြီး DBB ကထောင်ပိုင်းကိုဖုံးနဲ့ဆက်သွယ်ခဲ့ပေမဲ့ဖုံးမကင်ခဲ့ပါဘူးအဲ့ဒါအပြင်ထောင်ထဲမှာလည်းဝန်ထမ်းတည်ဆိုပြီးဝန်ထမ်းတွေတိုးချဲ့ထားပြီးထောင်ပါဆယ်ပို့တဲ့နေရာတွေနဲ့ထောင်ပတ်ဝန်းကျင်တွေမှာလည်းလုံခြုံရေးအင်အားတွေများစွာတိုးချထားတယ်လို့ဒေသခံတွေစီကသိရပါတယ်ကျွန်တော်မင်းညိုပါခင်ဗျာTV ရုပ်မြင်သံကြားရဲ့နောက်ဆုံးရသတင်းတွေကိုတင်ဆက်ပေးခဲ့တာပါအားလုံးကျေးဇူးတင်ပါတယ်ရှင်ကျွန်မကတော့ Wendy ပါ